တယောက်မရိုက်နဲ့တယောက်ထဲရိုက်ပေါ့မင်းသားဆိုလည်းတယောက်ထဲမင်းသမီးဆိုလည်းတယောက်ထဲပေါ့အဲ့လိုရှင်းတော့ respect ပေါ့နော်တယောက်နဲ့တယောက် respect ပေါ့ဘယ်နေရာဘယ်လိုဖြစ်တယ်ဘယ်လိုကဘယ်လိုဖြစ်တယ်ဆိုတယောက်တယောက် respect လေးရှိရင်တော့အဆင်ပြေသွားမှာပါဒါမှဒါမဲ့လေဒီပြဿနာကဒါဖြစ်နေကြပဲကိုကလည်းခဏခဏကြားနေရတယ်ကိုတော့ကိုတို့ငယ်တုန်းကတော့မရှိဘူးပေါ့ကိုနောက်ပိုင်းကျတော့အဲ့လိုမျိုးလေးကြားလာရတယ်ပေါ့နော် senior junior ဆိုရတဲ့ဒါဘယ်လိုအချိန်လဲဘာလဲညာလဲအဲ့ဒါမျိုးကလည်းနည်းနည်းလေးအဲ့လိုမျိုးတွေးကြတာပေါ့အရင်လည်းစိတ်ရှုပ်မခံပါဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လဲဟုတ်တယ်မလားဟိုတခါမှလည်းအဲ့လိုလည်းမဖြစ်ဘူးပေါ့နော်အခုလည်းရိုက်တာပဲဇလန်တွေရိုက်တာကိုအခုရိုက်တာဇလန်တွေဆိုပဲအများကြီးပဲလူတွေဒါပေမဲ့အလုံးနားလည်းမရှိပါတယ်ဟိုဒီလိုလူရေးမယ်နော်ဒီလိုလူဖြစ်ဒီလိုတိုက်တယ်တက်မယ်နော်ဆိုရင်ဒါပြောလိုက်ရင်လည်းအားလုံးလက်ခံပါတယ်ပြဿနာကြီးမဖြစ်အောင်ငါကိုယ်လေးကဟိုမလုတ်ခင်နေရပါဘူးနော်နည်းနည်းလေးကြိုးပြီးစဉ်းစားရဖို့ကောင်းတာပို့ပြီးတော့အားလုံးတယောက်တယောက်ညှိထားပါအဲ့ဒါလေးကအခုလည်းတစ်ခါဖြစ်တယ်နောက်ကောက်မဖြစ်အောင်လို့ကြိုညှိထားပါကားတကားကိုကိုကကိုယ်လေးကရိုက်ချင်တယ်ဇလန်းအရာလည်းရိုက်ချင်တယ်ဆိုရင်ကိုရိုက်လိုက်တာပါပဲဟိုအဓိကကတော့ကိုရိုက်ကိုရဲ့ဆန္ဒပါကိုရိုက်ချင်လို့အဓိကပါထဲလာကြည့်ဖြစ်ပါတယ်ဒီလိုပဲဟိုကျွန်တော် last story လို့ပေါ့နော်ဟိုအယောက်နဲ့တယောက်ပေါ့ဒီလိုပဲဒီဒါ last story ရဲ့သဘောပေါ့နော်အဲ့ဒါလေးပါပဲဒါပေမဲ့ဒါ presentation မတူကြတဲ့ခါလေးပေါ့ဟိုအဲ့ဒါကိုကိုစတိုင်ပေါ့ကိုစတိုင်ပေါ့ကိုရဲ့ငကိုရဲ့သဘာဝပေါ့ဟုတ်တယ်ဝါသနာပါငကိုရဲ့ဝါသနာပါပေါ့ပေါ့အဲ့လိုတော့လည်းမဟုတ်ပါဘူးကိုဝါသနာပါတော့ဟိုကောင်းနေနေလေးဟိုဘယ်လိုခေါ်မလဲဘယ်ဟာလေးပဲတွေ့တွေ့ပေါ့နော်ဒါကိုနေလိုက်မယ်ထင်လားအော်သူဝတ်တာလှတယ်ပေါ့နော်ဒါသူဝတ်တာမိုက်တယ်ပေါ့အဲဆိုရင်ကိုဝင့်ရောဘယ်လိုနေမလဲပေါ့နော်ဒါကတော့အမြဲတမ်းစဉ်းစားမိတာပေါ့အဲ့ဒါကိုကြိုက်တဲ့ခါမျိုးလေးဆိုရင်တော့ဒါကိုကကိုလိုက်ဝတ်ကြည့်တာပေါ့ကိုအဲ့လိုလည်းမဟုတ်ပါဘူးအဲ့လိုကိုကလည်းအဲ့လိုမျိုး fashion နဲ့ပတ်သက်ပြီးတော့တအားကြီးဟို extreme ဖြစ်တဲ့အထက်မှာလည်း fashion extreme ဖြစ်တဲ့အထက်မှာလည်းမပါဘူးလေအဲ့ဒါသဘင်အရှင်ကြီးကတော့အဲ့ဒါတော့အကြောင်းမျိုးကြောင့်ထားဖြစ်သွားတာပေါ့နော်တက်လုံးလဲတခါမထားဘူးလေထားဘူးဆိုတော့ထားကြည့်တာပါတယောက်မရိုက်နဲ့တယောက်ထဲရိုက်ပေါ့မင်းသားဆိုလဲတယောက်ထဲမင်းသမီးဆိုလဲတယောက်ထဲပေါ့အဲ့လိုရှင်းတော့ဒီဟာတော့လဲဘယ်လိုပြောရမလဲဒါဖြစ်တတ်တာပဲလေဟုတ်တယ်မလားဟာဘယ်လိုခေါ်မလဲဟိုတယောက်နဲ့တယောက်နားလဲကြရင်တော့ကိုကောင်းတာပေါ့ဟိုဒီလောကကြီး respect ပေါ့နော်တယောက်နဲ့တယောက် respect ပေါ့ဘယ်နေရာဘယ်လိုဖြစ်တယ်ဘယ်လိုကဘယ်လိုဖြစ်တယ်ဆိုပြောင်းတော့ respect လေးရှိရင်တော့အဆင်ပြေသွားမှာပါဒါမှဒါပေမဲ့လေဒီပြဿနာကဒါဖြစ်နေကြပဲကိုကလည်းခဏခဏကြားနေရတယ်နေရလူတွေရှိခဲ့ဘူးလေပေါ့ရှိခဲ့ဘူးလေပေါ့ကိုတော့ကိုတို့ငယ်တုန်းကတော့မရှိဘူးပေါ့ကိုနောက်ပိုင်းကျတော့အဲ့လိုမျိုးလေးကြားလာရတယ်ပေါ့နော်ကိုတော့တော့အဲ့လိုတခါမှတော့မဖြစ်ဘူးပေါ့အချိန်ပေါ့နော်ဒါဘလူအချိန်နဲ့ဘလူပြောရနေနေတော့ခက်တယ်ပေါ့နော်အဲ့ဒါ senior junior ဆိုရတဲ့ဒါဘယ်လိုအချိန်လဲဘာလဲညာလဲအဲ့ဒါပြောရလဲနည်းနည်းလေးအဲ့လိုမျိုးတွေးကြတာပေါ့ကျွန်တော်ကတော့လေကိုယ်လည်းမစဉ်းစားမိပါဘူးတယောက်နဲ့တယောက် respect ရှင်တော့ပြီးသွားမှာပေါ့အရင်လည်းစိတ်ရှုပ်မခံပါဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လဲဟုတ်တယ်မလားဟိုတခါမှလည်းအဲ့လိုလည်းမဖြစ်ဘူးပေါ့နော်ဟိုတခါမှလည်းဟိုသိပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့သိမခံစားတော့ဒါမှမဟုတ်လည်းလူတယောက်တစ်မျိုးစီကိုကံစားချက်တယောက်တစ်ခုစီဆိုတော့လေဒါဖြစ် maybe ဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါကြောင့်လည်းနည်းနည်းပါမှာပေါ့ဒါပေမဲ့လည်းအကိုလည်းရိုက်တာပဲဇလန်တွေရိုက်တာကိုအခုရိုက်တာဇလန်တွေဆိုပဲအများကြီးပဲလူတွေဒါပေမဲ့အလုံးနားလည်းမရှိပါနဲ့ဟိုဒီလိုလူရေးမယ်နော်ဒီလိုလူဖြစ်ဒီလိုလူတိုက်တယ်တက်မယ်နော်ဆိုရင်ဒါပြောလိုက်ရင်လည်းအားလုံးလက်ခံပါတယ်ဒီလိုပဲကိုလည်းတွေးကြည့်တာပေါ့နော်ကိုဘလို့အဆင်ပြေလဲပေါ့အဲ့လိုအဆင်ပြေတာလေးတက်ပြီးသူတို့တော့ခွင့်တောင်းတာပေါ့အားလုံးအဆင်ပြေအောင်ပေါ့ဒါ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 ပေါ့ဟိုဒါတော့ဘလူးဘလူးမှအပြစ်မပြောပါဘူးဒါကကိုယ့်အတွင်းနဲ့ကိုဟုတ်တယ်မလားကိုယ့်အတွင်းနဲ့ကိုဆိုတော့ဟောသူကဒီလိုတွေးတယ်ဆိုတော့လေကိုတို့လည်းပြောစရာမရှိဘူးလေဒီပြဿနာကြီးမဖြစ်အောင်ငါကိုလေးကဟိုမလုတ်ခင်နေရပါဘူးနော်နည်းနည်းလေးကြိုးပြီးစဉ်းစားရဖို့ကောင်းတာပို့ပြီးတော့အားလုံးတယောက်တယောက်ညှိထားပါအဲ့ဒါလေးကအခုလည်းတစ်ခါဖြစ်တယ်နောက်ကောက်မဖြစ်အောင်လို့ကြိုညှိထားပါအနုပညာကကျွန်တော်တော့ live ပါပဲကိုယ့်ရဲ့ live ပေါ့ကျွန်တော်ဘောရတခုအလုံးအနုပညာသမားတိုင်းကတော့လောဘရှိကြတာပဲလောဘရှိတယ်ဆိုတော့အများကြီးလှုပ်ချင်ကြတာပေါ့အများကြီးလှုပ်ချင်ကြတာပေါ့နော်ဒါပေမဲ့လည်းဟောဒီကားမှာဒီလောက်ပါတယ်ကိုချင်းနဲ့လားကိုအဆင်ပြေလားပေါ့ဒါအဲ့ဒါဆိုရင်ကိုရိုက်ပေါ့ဒါကိုမကြိုက်ဘူးဒါဒီလောက်နည်းတယ်ဒီလောက်ပဲပါတယ်မကြိုက်ဘူးဆိုမရိုက်နဲ့ဒါပဲကြည့်ကိုကကိုဆုံးဖြတ်ရမှာလေဟောပြီးတော့မှနည်းတာတို့များတာတို့ဒါကိုရဲ့ဆုံးဖြတ်ချက်ပဲလေဟောဟုတ်တယ်မလားဟောအဲ့ဒါရိုင်းရတော့အနုပညာသမားတိုင်းကတော့
ဟိုအခန်းအများကြီးရိုက်ချင်တယ်တကားလုံးကိုကြီးပဲရိုက်ချင်ကြတာပေါ့ဒါတော့လောဘပေါ့နော်အမှုပညာလောဘပေါ့ဒါပေမဲ့လည်းဟောဒီကားတကားကိုလက်ခံမယ်ဆိုရင်ဘယ်လောက်ပဲပါတယ်ကိုအဆင်ပြေတယ်ကိုအဆင်ပြေရိုက်တယ်အဆင်မပြေမရိုက်ဘူးပေါ့ဒါပေါ့ကားတကားကိုကိုကကိုရဲရိုက်ချင်တယ်ဇလန်းအရာလည်းရိုက်ချင်တယ်ဆိုရင်ကိုရိုက်လိုက်တာပါပဲဟောအဓိကကတော့ကိုရိုက်ကိုရဲ့စံတာပေါ့ကိုရိုက်ချင်မှုအဓိကပေါ့ဒါ train တော့ပြောင်းပါပဲလေ train တော့ပြောင်းပါပဲဒါတော့တဘာဝကိုပြောင်းနေတာပဲဒီကပြောင်းတာဒါတော့ကိုရိုရှီကတော့နည်းနည်းတော့နောက်ကျနေသေးတယ်ဇလန်းတွေဆိုအများကြီးနောက်ကျတော့အများကြီးကရမ်းပြစ်ပြီးမှကိုရိုရှီမှာအခုမှဖြစ်တာပေါ့နည်းနည်းတော့နောက်ကျလို့ပြောစီးကြောင်းဆိုတာလည်းတခါလေကြောက်ခက်တယ်ဒါအမှုပညာနဲ့အမှုပညာပေါ့နော်စီးပွားရေးလဲစီးပွားရေးပါနေကြတော့အော်ဒီလိုကားမျိုးဖြစ်တယ်ဆိုရင်ဒီလိုကားမျိုးလိုက်ရကြတာများတာပေါ့အဲ့ဒါလည်းသူတို့မှအပြစ်မရှိဘူးခြားကားကြီးသူတို့လည်းပြောတာပေါ့နော်ဟိုစူးစမ်းကြည့်တယ်ပေါ့နော်အလူငယ်ကားလေးတွေတချို့ကားလေးတွေစူးစမ်းကြည့်တယ်ပေါ့နော်ဒါပေမဲ့ဟိုဒါ production အပိုင်းပေါ့ဟောတိတ်အဆင်မပြေဘူးဒီလိုကားမျိုးဆိုရင်တော့ပြည်သက်ကကြိုက်တယ်ပြည်သက်ကအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲဇလန်းတွေတခုကြည့်နေရင်းနဲ့စဉ်းစားနေရတာတဲ့အဲ့လိုမျိုးကိုယ့်ရဲ့စိတ်ထွက်ပေါက်တခုအနေနဲ့ကြည့်ကြတာများတာပေါ့အဲ့ဒါကြောင့်မလို့ဖြစ်မယ်ထင်ပါတယ်ခင်ဗျအခုလောလောဆယ်ကတော့ဇလန်းတွေရိုက်ထားတယ်ပေါ့နော်ဟောဒီလာထဲမှာပေါ့ရတယ်မှာရုပ်ချင်းကားကြီးတကားရိုက်လို့ရှိရတယ်။ကျေးဇူးပါ thank you ပါ